ကျမတို့ရှန်ကုန်မီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့တော်တော်များများတပိုင်းတိုင်းဆိုင်ပြုခြင်းဖြင့်မိသားစုပုံမှန်ဝင်ငွေရရှိရတဲ့သတင်းဖြစ်ပါတယ်။ရှန်ကုန်တိုင်းဒေသကြီးတော်တော်များများတွင်စိုက်ပျိုးရေးတောင်းသူအများစုဟာရှေးတွင်ရေကမ်းများ၊ချောင်းမြောင်များတွင်ရေတိုးလောင်းခြင်း၊မြရွေတူပြီးရေတင်ခြင်းများဖြင့်ဟင်းသီးဟင်းရွက်များတပိုင်းတိုင်းဆိုင်ပြုကြကမိသားစုပုံမှန်ဝင်ငွေရရှိလျက်ရှိကြောင်
ကစုံဘူးစုပုတ်ကမွန်ကျင်ရွက်ခွေတော်ရွက်နန်းနံတခွာခရံစရည်ဟင်းသိဟင်းရွက်အပင်များစိုက်ပျိုးထားရှိပြီးနေ့စဉ်နဲ့လေးနာရီတွင်စီပင်တရားမြို့မှဆေးရှိမှလက်လီလက်ကိုက်အောင်ချကြပါရယ်တရက်တရင်ပုံမှန်ဝင်ငွေ1500ကျပ်မှ1000ကျပ်အထိရရှိကြောင်းရောင်းတကားကြေးရွာရှိဟင်းသိဟင်းရွက်စိုက်ပျိုးရောင်းချသူဦးလာမျိုးထံမှသိရပါရယ်တွန်တဲမြို့နယ်တွင်ငပြောပိန်နယ်တရက် ထူးရင်ကျမောက်တင်မောခွေချိုးအုံစာတော်နေရှိပင်စာပြူသူများလည်းရှိလာတဲ့အတွက်တင်းနယ်မျိုးစုံထပ်ပေါ်လာမဲ့မြို့တမျိုးဖြစ်လာမှဖြစ်ကြောင်းသိရပါရယ်အခုအခါနေရှိပင်များထဲမှာထိုင်ဝမ်ပိန်းနယ်ထိုင်းမျိုးတူရင်တရှုငပြောများထွက်ရှိနေတဲ့အတွက်ဒေသခံပြည်သူများအလွယ်တကူစားသုံးနေရပြီဖြစ်ကြောင်းခြံဆိုင်တောင်သူဦးကိုမြတ်ထံမှသိရှိရပါရယ်ရှင်ဒီသတင်းကိုတော့တွန်ဒေသကပေးပို့ထားပေးဖြစ်ပါရယ်